တော့ဟာဝါအပြင်မှာဟိုဘယ်လိုခေါ်လဲကိုစီကအဲလူသမားကောင်မလေးကသူ့ဟိုသူတို့ရဲ့အဲသူတို့ရွာမှာဖြစ်ပျက်တဲ့အကြောင်းလေးကိုနည်းနည်းပြောပြတာပေါ့ပြောပြတော့အဲကြောယိုးလေးနည်းနည်းပါကြောယိုးလေးနည်းနည်းကိုမသိတာကိုပြောပြလိုက်တော့မသိတာသဘောကျတော့ခလာအားရောင်းတော့ပါဘူးစိတ်မကုန်ပါဘူးစိတ်မကုန်လို့ပဲဘာကလေးနှစ်ယောက်တော့ရတယ်ကိစ္စပါပဲနည်းနည်းဖြစ်တာပေါ့ဖြစ်တာရောရံဖြစ်လို့ရမလားမလို့ရီးသားဘွားတွေကတတ်တာဒီနေ့ထိပဲဒါပေမဲ့အိမ်ရယောက်ျားကကြတော့လေကိုစိတ်ကောက်နေမှလည်းသူမသိကောက်လို့ကောက်နေမှလည်းမသိဘူးသူ့အလုံးနဲ့သူ့အလုံးနဲ့သူကတော့လည်းသူရှုပ်ပြီးတော့လေသိရလားပြီးသွားလို့ရှိရင်ကိုယ်ကစကားလာပြောကိုကစိတ်ကောက်လို့တော့မဟုတ်ပါဘူးသူကစကားပြန်လာပြောနေတီတီနဲ့ဆိုလည်းကိုလည်းရိုက်တာများလေတီတီနဲ့ဆိုလည်းသူလည်းပေါ်တာပဲဒါပေမဲ့တီတီနဲ့ကိုနဲ့ရိုက်တဲ့ shooting တော့သူမလာအောင်ဆရာတင်းကားလာလို့သင်အားလုံးကပြန်လာပြီးသားမင်းရောပြန်လာပြီးပါပဲအဲယောက်ျားလေးကိုစိတ်ကုန်တယ်။ဟင်း။ဒါကြာနေပြုတ်ဆောင်ရတယ်။အဲလိုက်တာဟိုဥစော်လေးဥစော်နေရချောင်းမဆုံးတာတော့တော်တော်ကြာဝါးရေပေါ့နော်။အဲဥစော်ရေကိုနေတိုးရေချောရေနော်ဖောရေမိုးပြေရေဒါပေမဲ့လင်းလင်းတို့လည်းပါတယ်အများကြီးပဲ။ဒီဇလန်ကကြာတော့ဟုတ်အဲဇလန်နော်ပါပြောတဲ့ခင်မှာပါနော်ဇလန်ကပြောနေမှာချောလည်းပါတယ်ပြောတယ်။ဟုတ်ချောကြတော့ဟာဝါအပြင်မှာဟိုဘယ်လိုခေါ်လဲကိုစီကအဲလူသမားကောင်မလေးကသူ့ဟိုသူတို့ရဲ့အဲသူတို့ရွာမှာဖြစ်ပျက်တဲ့အကြောင်းလေးကိုနည်းနည်းပြောပြတာပေါ့ပြောပြတော့အဲကြောယိုးလေးနည်းနည်းပါကြောယိုးလေးနည်းနည်းကိုမသိတာကိုပြောပြလိုက်တော့မသိတာသဘောကျတော့ခလာအားရောင်းတော့ပါဘူးစိတ်မကုန်ပါဘူးစိတ်မကုန်လို့ပဲဘာကလေးနှစ်ယောက်တော့ရတယ်ကိစ္စပါပဲစိတ်ကုန်တဲ့အခါမျိုးရှိတယ်ရန်နေပါဘူးရန်နေဖြစ်တာပေါ့ဖြစ်တာရန်ဖြစ်လို့ရမလားမလို့ရီးသားဘွားတွေကတတ်တာဒီနေ့ထိပဲဒီနေ့ကတော့ဘောအပေါ့ဒီနေ့ထိပဲဆိုရင်ပဲအခုကရေးသားဝါတော့ပိုတက်တယ်အခုကျတော့နည်းနည်းလေးပေါ့နော်ချားချားပြီးတက်တယ်အဲ့တော့မောသွားပြီမောသွားပြီကလေးနေဆိုတော့လေမတက်နိုင်တော့ဘူးနှစ်ယောက်သားလက်လျှော့ကုန်ရောပြီအဲမဟုတ်ပါဘူးအဲ့လိုမျိုးတော့မရှိပါဘူးပြဿနာအဲ့လိုမျိုးဟိုဘောစိတ်ကုန်နေဆိုရစိတ်ကုန်လို့မပြရဒီမိသားစုတစ်ခုဟာဖြစ်သွားပြီဆိုတဲ့အခါကျတော့တယောက်နဲ့တယောက်ကလည်းဟိုငယ်တော့တော့မှအရန်ရန်ဖြစ်သေးတယ်ငယ်တော့ရီးသားဘွားတော့အရန်ရန်ဖြစ်သေးတယ်အခုကျတော့ဟိုကိုကလည်းသူ့ကိုပြင်မာလို့မပြောဘူး तू ကလည်းကိုကိုပြင်မာလို့မပြောဘဲနဲ့သူ့ဟာနဲ့သူတော့တဖြည်းဖြည်းနဲ့အစဉ်ပြေအောင်ပေါ့အဲအစဉ်ပြေအောင်နေကြတယ်နားလည်းမူးနဲ့နေကြရတော့မဟုတ်ဘူး तू ကသူလည်းသူ့ကသူပြင်သွားကိုလည်းကိုကကိုပြင်ပြီးတော့အဲ့လိုအစဉ်ပြေသွားပါတော့ဒါပေမဲ့အိမ်ရယောက်ျားကကြတော့လေကိုစိတ်ကောက်နေမှလည်းသူမသိကောက်လို့ကောက်နေမှလည်းမသိဘူးသူ့အလုံးနဲ့သူ့အလုံးနဲ့သူကတော့လည်းသူရှုပ်ပြီးတော့လေသိရလားပြီးသွားလို့ရှိရင်ကိုကစကားလာပြောကိုကစိတ်ကောက်လို့တော့မဟုတ်ပါဘူးသူကစကားပြန်လာပြောနေပြီဆိုတော့အဲ့လိုမျိုးသူကစိတ်ကောက်လို့ကောက်မှမသိတာကိုကကိုကောက်ကိုကမရှိအဲကိုကကိုကကောက်မှမဟုတ်သူကောက်လို့ကောက်မှတော့မသိဘူးပြန်ပြောရပြီလေကလေးကိစ္စရယ်ဆိုတော့သူကစကားကိုသူကပြန်ပြောအောင်လို့သူကလည်းပြောတတ်တယ်ဘာဖြစ်လို့လဲဆိုတော့ကလေးကိစ္စတွေကိုအကြောင်းရှာပြီးပြန်ပြောတာပြောပြီးတော့ဟိုစိတ်ကောက်နေမှသိတယ်တော့မသိမသားပေါ့အဲအဲ့လိုမျိုးအဲ့လိုသူစိတ်ကောက်နေသိတာကျော်ကသိတာအန်သူလားသူကတော့စိတ်မကောက်ဘူးစိတ်ကောက်တယ်ဆိုတာမရှိပါဘူးသူကတော့မကောက်ဘူးမတော်မှမကောက်ဘူးအဲ့လိုမျိုးအဲ့တော့ကိုပဲကောက်လားကိုကောက်နေလို့ကောက်မှန်းလားသူကသိချင်မှသိရဒါပေမဲ့သူကစကေရောဖော်ရောလာလာလုတ်တက်တယ်လေကလေးကိစ္စအကြောင်းပြပြီးတော့အဲ့လိုမလိုက်ဘူးဟိုဟာရီးသားဘွားတယ်တိတ်မလိုက်ဘူးရအောင်နော်ဟုတ်တယ်မလိုက်ဘူးဟုတ်တယ်ငါကအမောင်းကြီးပဲတွေ့လိုက်ရတယ်ဟုတ်တယ်ဟိုဟာဒီဟိုမင်းသားတွေပိုင်းနဲ့ဆိုလဲသူနဲ့ဘောတာတွေပဲတီတီနဲ့ဆိုလဲကိုလည်းရိုက်တာများလေတီတီနဲ့ဆိုလဲသူလည်းဘောတာပဲဒါပေမဲ့တီတီနဲ့ကိုနဲ့ရိုက်တဲ့ shooting တော့သူမလာအောင်အဲ့လိုမျိုးသူကသူယောက်ျားလေးတင်လာတကနာအဲတကနာသူက shooting ကိုမလာအောင်အိုးသူကအမှန်တော့လေဟိုဟာတဲ့ဟိုဟာဘော company drama အဲ့လိုဘဲဘာလာလာ down နဲ့ဥသောကဟောဆိုချောလို့ဆိုရင်ဒီ video ကားမှာဆိုရင်ဥသောနဲ့ပေါက်ခဲ့တဲ့ကားဆို drama တွေများတယ်လေအဲရုပ်ရှင်မှာဒါအဲ့ဟိုဟာဘောနော်ဟိုဥစကားဘောနော်အမှန်တော့ဥသောနဲ့ video ကားတောက်လျှောက်ကချောက drama ရိုက်ခဲ့ရတာများတယ်ချစ်ပန်းဝါတို့ချစ်ရဆက်တီတို့ပါတို့လေနောက်ပြီးတော့ချစ်ရဆက်တီချစ်စိတ်ကြီးအဲ၃၅လုံးက drama တွေရွယ်လေးချောအဲ့အဲတချို့ကြတော့ငါကိုပါရမီဓာတ်ခံပါတာလည်းရှိတယ်ကိုယ့်ရဲ့ကြိုးစားမှုရော
干的呀，我干一般来路路呀，我们就在那地干来搞么么的，哎，老公啊来就啥嘞？我把米看看细，那不搞那不，那这话叫做不拿，我表来路线都包包来，是吧？把米再看细嘛嘞，哎，这说路哇，路爱的说路线，路爱的呢，后面家的路爱的呢，我爱的眼光来说细的，哎，他叫把米再看搞那不，那瞅着叫做蛮那把米再看对么搞，么搞那不就啥嘞？嗯，好。好干嘛？干嘛？交易啊，消费啊，是不？爹妈这个费工的回来，这大大家，这有家人也漂了，是吧？因为有家谁搞坏不弄嘞？好歹我有家人，都老家拢谁过来？哎嘞，哎嘞，阿妈要嘛？阿妈过过啊，在阿妈帮咱就在阿妹婆，那对面农婆嘞，农婆嘞，零零嘞，母皮嘞，都跟咱嘞都共拢搞嘞，记住嘞。哦，米地阿里嘞，超多嘞，对啊，对啊，米大都六片嘞，掉嘞掉，中间米干就米婆，那超多，不离得的是呀，不离得的呢，三百片葡萄干，包木的大里哦，哎，那。人家来别进来，我得冒水的，人家来别进来。